ပန်းဆိုင်ရဲ့အကြောင်းပြောမယ်ပန်းဆိုင်ရဲ့အကြောင်းကသုံးခါတာရက်ဆိုသုံးခါရှိတယ်မလို့ပြောတာပန်းဆိုင်မှာဘယ်လိုဖြစ်နေလဲဆိုတော့အဲဟိုတနေ့ကအမေဒီကဝမ်မီမှာပန်းဆိုင်ကိုအလာနေထောင်ပြီးခါမနေစားကိမှာလာနေထောင်ပြီးစသိမ့်နေပေါ့ကွာအဲသူ့ဘုံမူကြီးပါရောက်ဝင်နေဖမ်းတဲ့အချိန်မှာအဲဖမ်းတဲ့ဟာပေါ့အဲ့ရအဆက်လေးကိုကျွန်တော်ပြောပြအောင်မယ်နော်အဲ့ဒီသူ့ဘုံမူကြီးကဟာပေါ့မယံငယ်ထားတာမယံငယ်ထားပြီးမှသူတို့ဗမာမပဲဗမာမမယံငယ်ထားတယ်အဲ့ဗမာမကဟာလေဒလန်လက်လုတ်တာပေါ့ကွာဟာဟာမြေပြင်တရင်လက်လုတ်တယ်အဲ့သူ့ဘုံမူကြီးရဲ့ဟာပေါ့ကွာရှေ့တန်းရဲ့ဟာပေါ့ကွာမယံငယ်ပေါ့ကွာရှေ့တန်းမယံငယ်လုတ်တယ်မြေပြင်တရင်နေလုတ်တယ်သူတို့အဲ့သူ့ဘုံမူကြီးတရင်ပေးတယ်သူ့ဘုံမူကြီးကိုဇီးပေးဆောင်တွေပေးတာမှနေခိုင်းနေအဲ့ကောင်မကဟိုသွားတည်သွားနေတရင်နဲ့ပေါ့ယူတာပေါ့ဆိုတော့အဲ့သူ့ဘုံမူကြီးအဖမ်းခံရပြီးမှအဲ့တေချာစစ်စစ်တဲ့အချိန်ကတော့အဲ့ကောင်မလည်းအဲ့တဏှတ်တင်နေပြောင်းနေတာပြောင်းနေတဲ့ချာအဲ့ကောင်မအခုအသေးအံချာနေကြတယ်မိပြီလို့တော့ကြားတယ်မိ MMD ကမိပြီလို့ကြားတယ်အဲ့ကောင်မကဒလန်အကြီးစားသူ့ဘုံမူကြီးမယံငယ်သူ့ဘုံမူကြီးသူ့နောက်တားမသူ့သားသမီးသူ့သမီးသားမယားတွေရှိတယ်ဒါပေမဲ့သူကအဲ့လိုပေါ့အဲရှေ့တန်းမှာပေါ့အလကားနဲ့ဟွာဟွာခိုးစားတာပေါ့ကွာပြောမစောနော်ကွာကြိုက်ကုန်းပေါ့အဲအခုဆိုတော့သူကဒေဘွဲဝင်ရတော့မှာတဏ္ဍကိုဖွက်ထားပြီးဘုံနေလို့တော့အခု MND ကလူလဲရှာနေကြတယ်မိပြီလို့တော့ပြောတယ်ဆိုတော့အဲ့ပန်ဆိုင်မှာကတလန်နေများတယ်ဗမာရီလည်းများတယ်တလန်များတယ်အဲ့အချိန်ကဗမာ3ယောက်ကစစ်တပ်ကိုထောက်ခံတယ်စစ်တပ်ကောင်းကြောင်ပြောတယ်ဈေးထဲတွေမှာသွားပြီးခါမှာစစ်တပ်ရဲ့ကောင်းကြောင်တွေပဲရှောက်ပြလိုက်ပြောတာပြောတဲ့အချိန်ကတော့အခု MMD ကအခုဗမာရအကုန်ဖမ်းတယ်ပန်ဆိုင်မှာနေတဲ့ဗမာရအကုန်ဖမ်းတယ်ဖမ်းတဲ့အချိန်ကတော့လုံးဝစစ်တပ်ကိုမထောက်ခံတဲ့ဗမာတွေပေါ့ပြောမစွန်းတော့နိုင်ငံရေးစီးရင်လည်းကင်းစင်းတဲ့ဗမာတွေအေးအေးဆေးဆေးပြန်လှော့တယ်ဘာမှလက်နဲ့ရိုက်တာပုတ်တာဆူတာဆဲတာမရှိအေးအေးဆေးပြန်လှော့တယ်ဘာမှမသက်ဆိုင်တဲ့နိုင်ငံရေးစီးရင်လည်းမသက်ဆိုင်တဲ့ဗမာတွေကိုလုံးဝဘာမှမလုပ်ဘူးပြန်လှော့တယ်အေးအဲ့ဒီဟာစစ်တပ်ရဲ့ဟာအကောင်းကြောင်းပြောနေတဲ့3ယောက်ဘိုးမ3ယောက်ကတော့ MMD ကဖမ်းထားတယ်သူတို့ဒေဘွဲဝင်ရမှာပေါ့ဗျာဆိုတော့အဲ့ဒီဗမာတွေကိုဖမ်းပြီးမှ MMD ကလုံးဝရိုက်နေတာဘာမှမလုပ်ဘူးနော်မင်းတို့ဘာဖြစ်တယ်ညာဖြစ်တယ်မလုပ်ဘူးစစ်တပ်ကလည်းအဲ့လိုမရှိမဆိုင်တဲ့တပီသူတွေဖမ်းပြီးမှရိုက်နေတပ်ဖြတ်ရိုက်ပုံမီးကိုတရှိနေလောင်းပြီးမီးတွေရှို့နေတာ MMD ကလည်းမလုပ်ဘူးတိုင်းရင်းသားတွေကဘယ်တိုင်းရင်းသားဖြစ်ဖြစ်အဲ့လိုမလုပ်ဘူးနော်တဏှာနဲ့မိတာတော့မှမလုပ်ဘူးအေးဘိုးမ3ယောက်ကလည်းသူတို့အပြီးပိုင်းဖမ်းထားတယ်ဂျာနဲ့လူမဆိုင်တဲ့လူတွေကပြန်ထွက်တယ်နော်အဲ့ဗမာတွေဗန်ဆိုင်မှာနေပြီးတချို့လုတဲ့လူတွေအခုသူ့ဘုံမူကြီးကမယံငယ်ကတဏှာနဲ့ပုံနေလို့အခုအတဲတန်ရှာနေကြတာမိပြီလို့တော့ပြောတယ်အဲ့ကောင်ကလည်းမိလို့ရှင်တော့ဟာသူ့ပေါင်ကြထဲမှာဟာ60ဘုံဒီထည့်ပြီးခါမှာတော့ခွဲပလိုက်ကြကွာနော်ဒီလောက်နိုင်ငံရေးကပြက်နေတဲ့ချိန်မှာမနေတတ်မထိုင်တတ်နဲ့အဲ့လိုပဲဆောက်ပြီးမှဟိုဖေမွားဝနေတော့အဲ့လိုပဲခံရမှာတေပွဲပဲဝင်ရမှာနော်တေပွဲဝင်ရမှာနော်အဲ့ဗမာတွေတခုခံကောင်းဗမာတွေတခုခံကောင်းတော့ကတိုင်းရင်းသားတွေဘယ်တော့မှနှင်းပန်းနှိမ့်ဆက်တာမရှိအေးစေးမင်းမြန်မဟုတ်လားမဟုတ်ဘူးလားဒေချာလားမသိရမင်းလည်းအေးစေးကပြန်တော့လမ်းဖြောင်းဖြောင်းပြန်ဘယ်အိမ်မှမဝင်နေနေလို့အိမ်ရောက်တဲ့အချိန်အေးစေးပြန်ဆိုပြန်လှတ်တယ်၃ယောက်ကတော့ဖမ်းထားတာပေါ့နော်အဲ့လိုပေါ့ဆိုတော့ပြောချင်တာကစစ်သားရှိတဲ့နေရာမှာအဲ့လိုအရာသားတွေကလိုက်ပြီးခါမှတချို့လုတ်ပေးတာတွေတလန်လုတ်ပေးတာတွေကကိုယ့်အကူမနေတာမထိုင်တာနဲ့ကိုယ့်တည်သွင်းကိုကိုယ်တူးတာကြည့်ကြည့်လိုက်၃ယောက်အတက်ကကြီးနေပြီတဲ့အဲ၃ယောက်အဖမ်းခံတဲ့၃ယောက်အတက်ကြီးနေပြီအတက်ကတော့ကြီးနေမှာတော့စစ်တပ်ရဲ့ကောင်းကြောင်းဘာဖြစ်တယ်ညာဖြစ်တယ်ဟောစစ်တပ်ခေါ်လိုက်ရမလားဒီဖန်ဆိုင်ကိုစစ်တပ်တော့လေပုံကျဲကခိုင်းလဲဘာဖြစ်တယ်ညာအာချောင်းနေလားခုတော့ဖမ်းခံဟမ်သူ့ဘုံမူရမယံငယ်နဲ့တော့ပြီဟမ်သူများလင်ကြောင်တောင်နိုင်တယ်လို့လဲတေပွဲဝင်ရတော့မှာကောင်းတယ်ကွာကောင်းတယ်ကောင်းတယ်แกเย่บ่แล้วบ่ฮู้เสียแล้วบ่ฮู้เสียจี้แล้วบ่ฮู้ทุติยบ่มูยีเนาะทุติยบ่มูยีอย่าอ้วนเนี่ยยัดแท้ยอดแท้ปัดปี้นี่ยะเดบ่วะเนาะ